အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းက channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းက channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ရှမ်းဆရာလေးဆရာငယ်ရဲ့စတေမာလာတလာတာဟောဇန်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောဇန်ကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိန်းက channel ကို subscribe မနေရသေးဘူးဆိုရင် subscribe နေပြီးအားပေးသွားကြပါလိုက်ရန် share လေးနဲ့လုပ်ပေးသွားကြပါအောင်ခင်ဗျာအားလုံးတော့ကြည့်ရှုပြီးပရိသတ်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိန်းက channel ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်ကဲကုဆက်လက်ပြီးတော့ရှမ်းဆရာလေးဆရာငယ်ရဲ့တလားသာဟောဇန်ကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာကြည်တာသမီးတွေအားလုံးအဆက်ဆက်ရရအောင်မြင်မှုအပေါင်းတတ်ရဖို့ဆောင်းပါစေကြောင့်ဆရာကဥစွာမေတ္တာပို့ဆုတောင်းရင်းနဲ့တောက်ကြတာသမီးတွေဟာစက်တင်ဘာလ6လပိုင်းအတွင်း2023စက်တင်ဘာလအတွင်းမှာတော့တောက်ကြတာသမီးမိတ်ဆွေတွေအနေနဲ့ဒီလအတွင်းမှာမိမိတို့ရဲ့စိတ်ထဲမှာမိမိရဲ့ဖြစ်ရှင်တဲ့စန္ဒထက်မိမိရဲ့လုပ်ငန်းကိစ္စအလုပ်ကိစ္စထက်မိသားစုရဲ့အိမ်တွင်းရေးကိစ္စညီကိုမောင်နှမကိစ္စတွေလင်းမြန်စွာအဆင်ပြေအောင်ဘလို့လုပ်ပေးရမလဲအလင်းမြန်စွာအဆင်ပြေပြီးတော့ပြပြသွားအောင်ဘလို့ကူညီပေးရမလဲဆိုပြီးတော့မိတ်ဆွေရဲ့စိတ်ထဲမှာကိုထံမိသားစုညီကိုမောင်နှမတားချင်းတွေအရေးကိုပုံပုံအားဆိုင်တွေးခေါ်ပေးနေတဲ့စိတ်တွေလက်ရှိမှာဖြစ်ပေါ်နေပါတယ်ခင်ဗျာထို့အတူတောက်ကြသားသမီးတွေလက်ရှိမှာမိမိတို့အနေနဲ့အရာရာဟာဒီလဟာကန္တရာရဲ့အထောက်ပံ့နေရရှိစေမှာသေးရာပဲဖြစ်တယ်ဆရာပြောကဆစ်ချင်ပါတယ်ဆရာရှိကိုအဲ့ဒီကပဲဆက်သွယ်ပြပါနော်ပြောကဆစ်ချင်တယ်ဆရာရှိမှလူတရရဆေးပြောင်းနိုင်တဲ့အဆောင်လက်ပတ်များလဲမာယူလို့ရပါတယ်နော်အဆောင်လက်ပတ်နဲ့လူတရရဆေးပြောင်းနိုင်တဲ့မာယူလို့ရတယ်နော်လင်းလွန်းသားထင်နေတယ်ဟုတ်မယ်ဟုတ်မယ်ဗုဒ္ဓဘုနဲ့နှစ်ခုအသားကိုပြောတာနော်ဆိုတော့ထို့အတူတောက်ကြတာသမီးတွေဒီလအတွင်းမှာကန္တရာရဲ့အထောက်ပံ့ကိုဒီလဟာရရှိပြီးတော့ကံကောင်းစေမဲ့ဟိုကန္တရာရဲ့အထောက်ပံ့နေများစွာရရှိစေမှာမဝင်မဝင်ဝင်လာရင်လုံငနေချင်းကနေဝင်လာမဲ့ကံကောင်းခြင်းရထားကြီးရောက်ရှိဆက်ရောက်လာမဲ့အပတ်တာအပိုင်းချလို့လာလို့ဆရာကဟောချင်ပါတယ်ဘာကြောင့်လဲဆိုတော့မိတ်ဆွေတို့အနေနဲ့ဒီရက်ဆရာတို့ရှစ်ရက်နေ့အကျော်ရောက်တဲ့အခါကံဟာတမဟုတ်ချင်းတောက်ကြတွေထိုးတက်ပြီးတော့အဆင်ပြေလာပါလိမ့်မယ်ဒါကြောင့်လုပ်ငန်းကိစ္စရေးကြီးကိစ္စငွေကြီးကိစ္စမိမိတို့ရဲ့ကိစ္စအဝဝကိုအလွဲမခံတဲ့ကိစ္စလေးတွေကိုရှစ်ရက်နေ့ကျော်ရင်လှုပ်ဆောင်ပြောဆိုဆောင်ရွက်ပါကအောင်မြင်ထိုးတက်စေပါပဲဂျမ်းမာရင်းနဲ့ပတ်သက်လာတဲ့အခါမှာသူများကြွေးတာကမ်းတာလေးတွေစားတောက်တဲ့အခါဂယုဆိုင်စင်ကြင်စားသုံးပေးပါစုံအတက်ပညာတွေအစားပင်တွေအတိုက်အခိုက်တွေကြုံရတတ်ပါတယ်ထို့အတူတောက်ကြတာသမီးတွေဂျမ်းမာရင်းနဲ့ပတ်သက်လာတဲ့အခါမှာနှလုံးနဲ့ပတ်သက်သောကျန်းမာရေးတွေအသက်ရှူမဝတာမျိုးလေးတွေမောပန်းတာမျိုးလေးတွေဖြစ်တတ်ပါတယ်အထူးသဖြင့်ဒီလအတွင်းမှာမလိုအပ်တဲ့အရေးကြီးတဲ့ခွဲစိတ်ကုသ operation လုပ်တာမျိုးလေးတွေအတက်နိုင်ဆုံးစင်ကြင်ပေးဖို့လိုအပ်ပါတယ်မိမိတို့အနေနဲ့ဟိုအထူးသဖြင့်ဒီရလအတော်အတွင်းမှာရိုးရာအိမ်တွင်းတိုက်နှက်ဓာတ်ပထမဆက်အချက်ရှိတဲ့အရာတွေကိုဟိုဂရီပေးထားပြီးတော့လုတ်ပေးဖို့ပြက်ကွက်နေတာမျိုးလေးတွေရှိရင်နန်းနေနကားမလဲစားနေဆိုတဲ့အတိုင်းเนาะမိမိတို့ဥပမာဝတ်တချို့ကရှိတယ်เนาะတချို့ကရှိတယ်ဆိုတော့ဘယ်ဘရောက်တော့ဘလိုလေးသူကဆူတောင်းပါလေးအဆင်ပြေဆိုပြီးခဏနေကြတော့အဆင်လည်းပြေရောမိသွားတာမျိုးလေးတချို့တွေ့ပါတယ်ဒါကြောင့်ဟိုတချို့ဆိုဆရာအတွေ့အကြုံလေးပြောရရင်ဟိုဆရာအနေနဲ့အတိတယောက်လားဘလိုပြောမလဲတပည့်တယောက်လို့ပြောမလဲ तू ကဆယ်တန်းအောင်ရင်အဲ့ဒီရဆရာမတယောက်နားမှာငွေဖလားလေးတစ်လုံးလှူပဲလို့သူဂရီပေးလိုက်အောင်နေမလှူဘူးပေါ့ဆရာရှိရောပေးတယ်တင်တယ်ပေါ့ဘာသူလဲပဲဝါလည်းပြောတော့တင်တော့တစ်ခါလေးကြာရင်အတက်လုံးနဲ့တခါလေးကြာရင်ဘာမှမဟုတ်တာမဟုတ်တဲ့ကိစ္စတွေတော့မှသူကပြာပြီးတော့မတက်ဘူးပေါ့ဆရာသတိထားတာပြာလေးဘာဖြစ်တာလဲဘာဖြစ်တာလဲဆိုတော့နောက်ကြတော့ဆရာအဲ့ဒီလိုဂတိပေးခဲ့လားဆရာမေးလိုက်တော့မှသူကသူစဉ်းစားနေအေးအဲ့ဒီလိုရှိတယ်ဆိုတာပြောတော့မှဆရာပြန်သွားပြီးတော့ဂတိကုတ်ကိုပေးခိုင်းလုပ်ခိုင်းရတယ်ပေါ့တိုးတော့အခုလည်းအချစ်တော့ပါဘူးပြောပြတာဒီလိုမျိုးလေးတွေဂတိကုတ်ကိုပေးတာမျိုးဓာတ်ဆိုတာရှိတယ်ဥမာကလေးငယ်လေးကျန်မာကြီးမကောင်းတဲ့အခါမှာဟောဖုန်းကြီးတွေရောင်းတယ်လို့ပေါ့နော်အဲ့လိုဓာတ်တို့သဘောကိုဆောင်နေအတွက်လေဒါကြောင့်မိမိတို့အနေနဲ့ရိုးရာပထမဆက်ပုံကိုယ်ရည်နာကိုဂတိကုတ်ကိုပြုထားတဲ့အခါလှုပ်ဆောင်ဆောင်ရွက်ပေးဖို့လိုအပ်ပါတယ်ဒီလအတွင်းမှာတောက်ကြတာသမီးမိတ်ဆွေတွေအညံ့တွေကိုဥစွာအာသာပြေအာရစပါရဆက်ခေါ်ပြီးတော့မှကောင်းတာတွေပြောချင်ပါတယ်ဒီလအတွင်းမှာလင်ယောက်ျားနဲ့ပတ်သက်လို့အကျုံမပေးပါဘူးယောက်ျားနဲ့ပတ်သက်ရင်စိတ်ညစ်ရတတ်ပါတယ်ဟောယောက်ျားနဲ့ပတ်သက်ရင်နည်းနည်းလေးစိတ်မောလူမောအိမ်တော်ဘက်နဲ့ပတ်သက်တာတဲ့အထူးသဖြင့်လင်ယောက်ျားနဲ့ပတ်သက်ရင်စိတ်ထောင်းလို့ကိုကြီးဖြေရတတ်ပါတယ်ဒီလအတော်အတွင်းမှာထပ်မှကျင်ပါတယ်လုပ်ငန်းကိုင်ငန်းကံတရားရဲ့အာသာမှုတွေအများကြီးရရှိနိုင်ပါတယ်တို့ရအတွင်းဆုံးတိုက်မကောင်းတဲ့လောကီပညာတတ်နှက်အင်းတိုက်မြေတိုက်အဆရှိတဲ့မကောင်းတဲ့အတိုက်ခိုက်အတက်ပညာလေးတွေနဲ့မိမိကိုပြူစားတိုက်ခိုက်လို့တာအဆင်မပြေကြောင်းမပြေနိုင်မဲ့အတွက်လုပ်ငန်းနဲ့ပတ်သက်လို့ရာထူးနဲ့ပတ်သက်လို့အတိုက်အခိုက်လေးတွေအပြိုင်ဆိုင်လေးတွေတတ်နှက်လေးနဲ့ပြူစားတိုက်ခိုက်တတ်ပါတယ်ဆိုတဲ့အကြောင်းဆရာကထပ်လောင်းမှာကျင်ပါတယ်။ဒါကြောင့်ဒီရက်မကောင်းတဲ့အတက်ပညာတိုက်ခိုက်လေးတွေနဲ့မပြူစားအောင်ဂယုဆိုင်ဆင်ကျင်ပေးဖို့လိုအပ်ပါတယ်။မဟုတ်ရင်ပြူစားတိုက်ခိုက်ပြီးတော့မနာလိုမှုလေးကြုံရတတ်တယ်ပေါ့။ကံတော့တတ်တယ်ဆရာဘီရင်ကြီးတော်လည်းအဆင်ပြေမှာပြောတယ်ဒါပေမဲ့ဒီအတိုက်တွေကြောင့်ဆိုရင်ရရရှိတာထပ်ပိုဆိုးတယ်ရရရရှိတာထပ်ဥပမာမျက်စိတည်းမြင်အောင်ပြောရရင်ဆုံးတိုက်မကောင်းတဲ့အတိုက်တွေတိုက်ခိုက်ခံရတဲ့အခါမိမိမှာထီပေါက်ကံရှိတယ်ထီထိုးရင်လည်းထီပေါက်မယ်ပေါ့သို့တော့ထီထိုးဖို့ပတ်စံမရှိအောင်သူများလှုပ်ထားသလိုဖြစ်တတ်ပါတယ်ဒါလေးတစ်ခုကိုတတိပြုဖို့ထပ်လောင်းခေါ်ကြလို့ပါတယ်ကံကားတော့ကောင်းလာပါပြီတို့ရတွင်ဒီကာလဟာအိုးအိမ်ရှံမြေမီးယာထိုင်ခြင်းနဲ့ပတ်သက်ရင်ပြောင်းလာရွှေ့တာအားနည်းစေပါတယ်ဒါကြောင့်အိုးအိမ်ရှံလင်ယောက်ျားနဲ့လည်းဟုတ်တယ်အိုးအိမ်ရှံမြေနဲ့ပတ်သက်လာရင်ရောင်းနာဝယ်တာပြောင်းလာရွှေ့တာနဲ့ပတ်သက်လို့အားနည်းစေပါတယ်ထို့တူအိုးအိမ်ရှံမြေမီးယာထိုင်ခြင်းနဲ့ပတ်သက်ရင်ရှေ့တိုးဆောင်ရွက်ရန်
ပြုတ်လို့ရအာနေစီပါတယ်ဆရာကငယ်သေးတယ်တော့အားပေးနေပါတယ်ဟွန်းဆရာကလေးရှိတယ်ထို့အတူမိတ်ဆွေတို့အနေနဲ့ OA ချမ်းကြီးရောင်းနာဝဲတာပြောင်းနာမျိုးလေးတွေရာထူးလုပ်ငန်းကင်ငန်းနဲ့ပတ်သက်လို့ပြောင်းနာနေရာတိုင်းချင်းအပြောင်းရွှေ့လေးတွေမှာဒီကာလမှာအတက်နိုင်ဆုံးဒီလဟာလှုပ်ဆောင်ဖို့မတင်တော့ကာလဖြစ်ပါတယ်ထို့အတူပဲမိတ်ဆွေတို့ဒီရက်လာတော့အတွင်းမှာမိမိတို့အနေနဲ့เนาะဆက်တူလောက်တာမျိုးလေးတွေစတင်လောက်တာမျိုးလေးတွေအားနေစီပါတယ်ဆက်ပစ္စည်းအထယ်လေးတိတိဖနက်ဆိုရှယ်မီဒီယာအဆရှိတဲ့အရာမျိုးလေးတွေဘာသာစကားလူမျိုးခြားတိုင်းတစ်ပါးเนาะအဆရှိတဲ့အရာမျိုးလေးတွေလက်စစ်ပစ္စည်းတွေเนาะဟိုလက်စစ်ပောက်ကွဲလွယ်တဲ့အရာမျိုးလေးတွေပျက်စီးလွယ်တဲ့အရာမျိုးလေးတွေเนาะဟိုတလုံးနေချင်းပြီးဝုံတိုင်းပျက်စီးပျောက်ပြလွယ်တဲ့အရာလေးတွေကိုအားနေစီတဲ့အတွက်စက်ပစ္စည်းတွေဝယ်တဲ့အခါเนาะတိုင်းတစ်ပါးလူမျိုးခြားနဲ့ပြောဆိုတဲ့အခါမှာကိုယ့်အမိခံပြောဆိုတာတက်တူတယောက်ကိုနဲ့ပြောဆိုလောက်ကောင်ဆောင်တာအားသာကောင်းမှုစေပါတယ်ဒီလအတော်အတွင်းမှာညီအကိုမောင်နှမကိစ္စမျိုးလေးတွေကြောင့်ဒါသမီးကိစ္စမျိုးလေးတွေကြောင့်စိတ်ညစ်ရတတ်ပါတယ်ဆိုလိုတာကဒေါသဖော်ရတာမျိုးလေးတွေညီကောင်မောင်နှမနဲ့ပတ်သက်လို့သားသမီးနဲ့ပတ်သက်လို့စိတ်တိုင်းမကြတာမျိုးလေးတွေတပည့်လက်သားနဲ့ပတ်သက်လို့လုံးဝတပည့်ယုံစုံလို့ကန်ဆိုလို့သားသမီးယုံကျွံယုံတပတ်ကန်တော့သားသမီးယုံစုံလို့ကန်ဆိုလို့အဲဆရင်စရာကိစ္စအရေးကြီးတဲ့ကိစ္စတွေမှာပြောဆိုတဲ့အခါမှာယုံယုံကြည်ကြည်ပြောဆိုခိုင်းတာမျိုးလေးတွေလှုပ်ဆောင်ခိုင်းတာမျိုးလေးတွေကိုတတိချံပြုဆောင်လို့လှုပ်ဆောင်လို့ပါတယ်။ OH ချမ်းကြီးဝယ်တာကြောင်းတာပြောင်းတာဆွေတာမကောင်းပါဘူး။ထို့အတူအာမခံကိစ္စတွေဂယူဆိုင်ပါအိဆာရတတ်ပါတယ်။သို့တော့ဒါလေးရတော့အထူးစင်ကျင်တင်တာပေါ့အကျုံးမပေးအားနေစီတဲ့နေသားကတော့အင်္ဂါသားသမီးတွေနဲ့ဆက်တူလောက်တာမျိုးစနေသားသမီးတွေနဲ့တွဲဖက်လောက်တာမျိုးတွေညံ့ပါတယ်ထို့အတူပဲအစိမ်းရောင်အနီရောင်ကိုအကျိုးမပေးပါဘူးဒါကြောင့်ဒီအရာလေးတွေကိုဂယူဆိုင်ဆင်ကျင်ပေးပါထို့အတူအချစ်တောင်ရက်တို့အနောက်တောင်တောင်ရက်တို့ခရီးထွက်တာမျိုးတွေစိတ်ညစ်ရတတ်ပါတယ်လုပ်ငန်းနဲ့ပတ်သက်ရင်ယာထုနဲ့ပတ်သက်ရင်လုပ်ငန်းပြောင်းရွှေ့ရမျိုးတွေအားနေစီတဲ့အပြင်နေရာထိုင်ခြင်းမေရာနဲ့ပတ်သက်ရင်ပြဿနာအချို့စကားများရတာမျိုးတွေကြုံရတတ်ပါတယ်သားသမီးစိတ်တော့ကပေးရတတ်ပါတယ်ဒါကတော့ညံ့တာလေးပေါ့ကောင်းတာတွေအနေနဲ့ဆိုရင်ငွေချေကန်နဲ့ပတ်သက်ရင်အမွေရတာမျိုးဟောအပေါင်းအသင်းမိတ်ဆွေကနေပြီးတော့မရတော့ဘူးမမျောလင့်ထားတဲ့ငွေချေတွေလုံငယ်ရင်ငယ်ဝင်တာမျိုးဟောမိမိရဲ့မိသားစုအိမ်သားနဲ့ပတ်သက်ပြီးတော့တခုမဟုတ်တခုတောက်ကနေပြီးတော့ငွေချေနဲ့ပတ်သက်ရင်အခက်အခဲမှန်တယ်များဝင်လာပြီးတော့အဆင်ပြေသွားမှာအသေးချာပဲဖြစ်တဲ့အတွက်လက်ရှိမှာငွေချေနဲ့ပတ်သက်လို့စိတ်ညစ်စရာမလိုပါဘူးပြည်တွင်းခရီးသွားကောင်းပါလေတို့ရတွင်ပြည်ပခရီးသွားထင်တော့ကြံ့ကြာတတ်ပါလေဒါကြောင့်ပြည်တွင်းခရီးသွားနဲ့ပတ်သက်ရင်အရာရာအကျိုးပေးအားသာပြီးလှုပ်ဆောင်မှုကောင်းပါလေပညာရေးနဲ့ပတ်သက်ရင်ပြပလည်းထွက်လို့ရတယ်ပညာရေးနဲ့ထွက်ရင်တော့ရတယ်တိုးတော့လုပ်ငန်းကိစ္စအလုပ်ကိစ္စနဲ့ပတ်သက်လို့အခြေရင်းနဲ့ပတ်သက်လို့ပြပခရီးသွားတာမျိုးလေးတွေတော့အားနေစီပါတယ်တိုင်းတစ်ပါးပြပနဲ့ပတ်သက်လို့နည်းနည်းလေးစိတ်ထောင်းကိုကြည်စိတ်မောလူမောဖြစ်ရတတ်ပါတယ်ဆက်သွယ်ရေးလုပ်ငန်းတွေစေဝါလုပ်ငန်းတွေအကျိုးပေးပါတယ်ရွှေတို့အလှကုန်ပစ္စည်းတို့အဆရှိတဲ့အရာတွေအရေးအပြအသွေးအသားနဲ့ပတ်သက်တာမျိုးလေးတွေအလှအပဖန်စီတွေနော်ဒါမျိုးလေးတွေအကျိုးပေးတယ်ကဝင်တတ်ပါတယ်ဆက်ပစ္စည်းဝယ်လို့အမိသားစုနဲ့ပတ်သက်ပြီးဝင်တတ်ပါတယ်ဖုန်းတို့အတက်လဲရတာမျိုးဝင်တာမျိုးလေးတွေအိမ်တွင်းပရိဘောကလေးတွေရရှိတာမျိုးဝင်တာမျိုးလက်ဆောင်ရတာမျိုးတွေဖြစ်တတ်ပါတယ်ထို့အတူပဲမိတ်ဆွေတို့ဒီရက်လာအတော်အတွင်းမှာဆိုရင်မိဘဆရာသမားအကြီးအကဲနဲ့ပတ်သက်ပြီးတော့เนาะအကူအညီဆောင်မမှုလေးတွေရရှိတတ်ပါတယ်အမွေရတတ်တာပါတယ်ငကူကအမှုဖြစ်နေတာမျိုးပြဿနာတွေရင်ဆိုင်နေရတဲ့မိတ်ဆွေတွေကံတရားရထောက်ပံ့ရရှိပြီးမိမိဘကအနာရရှိတတ်ပါတယ်အပေါင်းအသင်းမိတ်ဆွေအဟောင်းအနေနဲ့ပြန်လဲစုံစည်းရတတ်ပါတယ်မိသားစုဝေးကွာနေသူတွေတလုံးတစ်စီးနဲ့ပြန်လဲပေါင်းစည်းသင့်မြအောင်ကြိုးစားဆွမ်းဆောင်ရန်အတွက်အင်မတန်အားသာကောင်းမွန်တော့ကာလဖြစ်ပါတယ်လူငယ်တွေအချိန်ကြီးမှာတော့အာသာကောင်းမှုပြီးချစ်သူကြီးစားရရှိတတ်ပါတယ်။ဒါကြောင့်မျက်နှာပွင့်လန်းပြီးမေတ္တာရေးဆန်ဆန်အင်မတန်ကအာသာကောင်းမှုနေပါတယ်။ထို့အတူပဲเนาะမိမိတို့အနေနဲ့တမီးကြီးစားနဲ့ပတ်သက်ပြီးငကိုကအဆက်အသွယ်မရသူတွေအဆက်အသွယ်ပြတ်နေသူတွေအဆက်အသွယ်ရရှိတတ်ပါတယ်။ပျောက်တော့သူချလင်းတွေ့နိုင်ပါတယ်။เนาะထို့အတူပဲအရှိရင်နဲ့ပတ်သက်လာတဲ့အခါဝေးကွာနေသူတွေပြန်လဲစုံစည်းရတတ်ပါတယ်။ထို့အပြင်အရှိရင်မှာတဦးနဲ့တဦးတယောက်နဲ့တယောက်နားလည်မှုလွဲမှားမှုတွေဟာပြန်လဲတင်းမြတ်ပြီးတဲ့အခါမှာမိမိတို့အရှိရင်မှာငကိုကအဆင်မပြေသူတွေတောင်လက်ရှိမှာ face to face မျက်နှာချင်းဆိုင်ဖြည့်ချင်းပြီးတော့ဆောင်ကြောက်ပြီးယူဆိုင်မှုလေးတွေမိမိရဲ့ချစ်သူသမီးကြီးစားရဲ့အခုအညီလေးတွေရရှိတတ်ပါတယ်။လက်ရှိအိမ်တော်ရင်းနဲ့ပတ်သက်လာတဲ့အခါမှာဆွေမျိုးသားချင်းဂျားလူကိစ္စတွေအကြောင်းပြဿနာတက်ရပါတယ်။အတက်နိုင်ဆုံးတောက်ကြတွေကဒီလာထဲမှာဂျားသုံးဂျားမဝင်ကောင်းမှုဆိုတဲ့အတိုင်းပဲမိမိအိမ်ကိုအိမ်တော်ကွဲပြီးစိတ်ဆိုးပြီးလာဆင်းတဲ့သူများကိုလက်မခံပါနဲ့။နော်အမိသားစုနဲ့ပတ်သက်ပြီးတစ်ခုခုပါပြဿနာတွေထပ်တက်ပြီးတော့မှတွေးကြွေးတာကိုကိုကလက်ခံထားတာမျိုးတွေဟာမိတ်ဆွေတို့ရဲ့အပူကိုကူးဆက်တတ်တဲ့အတွက်ဒါမျိုးလေးတွေကိုညံ့ပါတယ်။ဥပမာမိမိရဲ့ညီကောင်မောင်နှမတွေမှာတော့မှသူတို့အိမ်တော်ရဲ့ရန်ဖြစ်ပြီးကိုရှိဆင်းလာရင်တော့လက်ခံထားရန်မတင်ဘူးလို့ဆရာကထလောင်းတဲပဲပြောကြလို့ပါတယ်အပြောဆုံးနဲ့ပတ်သက်ရင်ဂယုဆိုင်ပါကိုကစေတနာနဲ့ပြောပေမဲ့တစ်ဖက်လူရဲ့နားထဲမှာဝေဒနာတွေဖြစ်တတ်ပါတယ်ထို့အတူပဲလုပ်ငန်းရာထူးနဲ့ပတ်သက်လို့တပည့်လက်သားတွေကမနာလို့ဆုံးတိုက်တတ်တိုက်အဆရှိတာတွေတပ်ပုံပြီးတွင်နန်တိုက်ရုပ်တိုက်ကျိလက်သေးရှိရာကောက်အဆရှိတဲ့အတိုက်ခိုက်လေးတွေနဲ့ပြူစားတိုက်ခိုက်တတ်တဲ့အတွက်မိတ်ဆွေတို့အနေနဲ့ဒါလေးတွေကိုဂယုဆိုင်ပေးဖို့လိုအပ်ကြောင်းဆရာကထလောင်းပြောပါတယ်မိတ်ဆွေတို့ဒီရက်လာအတော်အတွင်းမှာတောက်ကြသားသမီးတွေအဟောင်းတွေရတန်နေတဲ့အလုပ်တွေရှေ့တို့ဆောင်ရွက်ကောင်းပါလေဆရာအနေနဲ့ကြံပေးချင်တာတော့ဘာသာရေးကိစ္စတွေရှေ့တို့ဆောင်ရွက်တာမျိုးဘာသာရေးခရီးဘူးခရီးထွက်ရတာမျိုးခရီးသွားပြည်တွင်းခရီးသွားမျိုးတွေနဲ့ရှေ့တို့ဆောင်ရွက်လုပ်ဆောင်လို့ကောင်းတယ်မိသားစုအိမ်တွင်းရေးအစင်မပြေမှုတွေကိုဖြည့်ချင်းဆောင်ရွက်လို့ကောင်းတော့ကာလဖြစ်တယ်တို့ရတွင်းအစားအသောက်နဲ့ပတ်သက်တာတွေဆက်ပစ္စည်းနဲ့ပတ်သက်တာတွေအထည်အလိုက်တို့တပည့်လက်သားသားသမီးညီကောင်မောင်နှမနဲ့ပတ်သက်တာတွေရှေ့တို့ဆောင်ရွက်ရမတင်ဘူးဆိုတဲ့အကြောင်းဆရာကထလောင်းပြောကြားလို့ပါတယ်ဒါဆိုကောင်းပြီအလုပ်ရှာနေသူတွေမိမိရဲ့အလုပ်
နိုင်ငံခြားခရီးသွားနယ်ဝေးမှာအလုပ်ချနေသူတွေထက်အဝေးကရှာနေတာကြမိမိရဲ့အနီးပါဝင်ခြင်းမှာလုပ်ငန်းကိုင်ငံမိမိကိုပေးနိုင်တဲ့သူမျိုးတွေရှိနေပါလိမ့်မယ်ခင်ဗျာပြီးတော့အထိတ်ချောင်ဝင်ပေးပါမဟာသမယတုတ်ကိုကိုရက်တီတီရွတ်ဆိုပြီးတော့ပူဇော်ပေးပါတောက်ကြတယ်ဒါဆိုရင်အဆက်ဆက်ရရကံကောင်းပြီးအထောက်အကူရရှိပါလိမ့်မယ်ပြီးတော့ online social media ကနေအလိန်ခံရတတ်ပါတယ်ဘယူဆိုင်ပေးဖို့လိုအပ်ပါတယ်ဒါဆိုရင်ဟုတ်ပြီဇာတ်လုံးတောက်ကြတယ်လိုရာမှုပြုမှုဆောင်ရွက်တိုင်းမှာအဆက်ဆက်ရရအောင်မြင်အစဉ်ပြေတိုးတက်စေရန်အတွက်အရေးကြီးတဲ့လုပ်ငန်းတွေဆောင်ရွက်တဲ့အခါမှာအစဉ်ပြေစေရန်လို့ငါမေးစုံအနေနဲ့မိမိတို့ရဲ့เนาะဟိုပတ်စံအိတ်အတွင်းဟာလားအဆက်ဆက်ရရအစဉ်ပြေပြီးတော့ပြောဆိုအောင်မြင်ပတ်စံအိတ်အတွင်းမှာဆရာတို့ဩစာရတဲ့ပဲဩစာရတဲ့ပြကိုပတ်စံအိတ်ထဲမှာထည့်ပြီးစောင်းယူသွားပြီးပြောဆိုလှုပ်ဆောင်ရင်းအောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေရရှိလာမှာအတိအကျပဲဖြစ်တယ်။ဇာငယ်နာပေတွေမေးခြင်းရင်ခွန်ကို3ညာ2ကို3ညာ4တက်လျှောက်မှာ Viber ပြတ်နေတဲ့ဖြစ် WhatsApp Telegram မှာမေးလို့ရပါတယ်။ထို့တူ Viber နံပါတ်အစ်စ်ပြောင်းတာပါတယ်4663446ဖြစ်ပါတယ်။ဆိုတော့ထို့တူမေးစုံတို့ဒီလအတွင်းမှာအစိမ်းရောင်အနီရောင်ကိုတောက်ကြရေးစင်ကြင်ပေးပါစနေအင်္ဂါတွေနဲ့တွဲဖန်လှုပ်တာအားနည်းစေပါတယ်။တို့ပြန်မိတ်ဆွေတို့ခကြီးတွက်တဲ့အခါအချင်းတောင်တောင်အနောက်တောင်တောင်ရက်တွေကိုထွက်တာမျိုးလေးညံ့ပါလေ။မြောက်ဆူဆူရက်ဟာမိတ်ဆွေရဲ့ကံကိုအတာကောင်းမှုတို့တက်လာမှာဒီကြပဲဖြစ်တယ်။တို့တို့ဒီကာလအတွင်းမှာနော်အဆက်ဆက်ရရအစဉ်ပြေစီပြီးတော့နော်မိမိတို့ရဲ့ရောင်ကုန်တွေဝဲကုန်တွေရောင်းထွက်ဝဲတွက်စီပြီးအယောင်ထက်စီဖို့လို့ငါမိမိအိမ်မှာရှိတဲ့မြက်စွာဘုရားကိုနွားလို့တစ်ခွက်လှူပြီးတော့အိမ်ရမြက်စွာဘုရားမှာလှူတန်းပြီးတော့ဆူတောင်းပြီးတော့ဟုတ်စနာတို့ကဆူတောင်းမှာကဒါဆိုအဆက်ဆက်ရရရောင်းကုန်ဝဲကုန်တွေအယောင်တွက်ပြီးလက်လာပါနေပိတ်နေတာလေပွင့်လန်းပြီးအရာရာအခက်အခဲတွေအစဉ်ပြေသွားပါလိမ့်မယ်။အကျိုးပေးတဲ့အယောင်နေနေနဲ့အဝါရောင်အပန်းရောင်ခရမ်းရောင်တွေဟာအကျိုးပေးပါတယ်ထို့အတူပဲအကျိုးပေးအားသာစေတဲ့နေသားကတောက်ကြသာသမီနဲ့ဘွယ်ဖန်လုပ်တာမျိုးတနင်္လာသာသမီနေနဲ့ဆက်တူပေါင်းဆက်လုပ်တာမျိုးတွေအကျိုးပေးပါတယ်ထို့အတူပဲမိတ်ဆွေတို့ဒီကာလမှာကန်ဆန်းလို့လည်းမိတ်ဆွေတွေဒီကန်ဆန်းလို့တပါမိတ်ဆွေတွေရဲ့အကျိုးပေးအားသာကောင်းစေတဲ့နံပါတ် lucky number အနေနဲ့ဆိုရင်တော့6အစ6အစုံနံပါတ်လေးတွေကိုဖိုးတာမျိုးလေးတွေ6ဖိုးတာဆိုတာတော့ share တော့နှလုံးပြောတာမဟုတ်နှစ်ခဏတည်းပူပူပဲအပူဆိုပြီးတော့6 6ပဲဆိုအားစရာမလိုဘူးအပါနေဆိုမလုပ်နဲ့နော်ဆရာမှားတယ်နော်ဆရာကအုံပွားဆိုလို့ဆရာမပြောဘူးเนาะဆိုလိုတာကဆရာတော်မထိုးဘူးတိလားနှလုံးတိဘာလုံးတိလားအိတ်ဆိုင်ရမဆိုဘူးအဲဆိုတော့ဒါကြောင့်မိတ်ဆွေတို့ဘာကိုလုပ်လို့အတိနဲ့တတိလေးကပ်ပေးဖို့လိုအပ်ပါတယ်ဆိုတော့ကောင်းပြီမိတ်ဆွေတို့ဒီရလာတော့အတွင်းမှာဝင်ကြီးကံအားကောင်းစေပြီးအဆက်ဆာရရအစဉ်ပြေအောင်မြင်တိုးတက်ဇေယျလို့ငါမိတ်ဆွေတို့ရဲ့ဟာလားဟိုငွေကြီးတွေအဆက်ဆာရရတစ်လှတာလုံးကံကောင်းစေရနေသားတွေအားလုံးဆရာဒီရရပဲပြီးမှဒီလားအစိမ်းအောင်ဖန်ပလင်းထဲမှာနှင်းစီပန်းတဝင်ထိုးပါအစိမ်းရောင်ဖန်ပလင်းဆိုတော့ဆရာမျက်စိတမ်းမြအောင်ပြောရမယ်မိမိယောက်ျားရက်တော့လဲဆိုရင်ရက်ပလင်းတွေပါလိမ့်ရှိတယ်ပြီးတော့မျက်စိတမ်းမြအောင်ပြောတာနောက်ဆုံးတော့အစိမ်းရောင်ဖန်ပလင်းထဲမှာကျတော့နှင်းစီပန်အနှစ်ရောင်တစ်ဝန်းထိုးပါထိုးပြီးတဲ့အခါအမွှေးနံတာဆွဖြန်းပြီးတော့မိမိအိမ်ရဲ့မိမိအိမ်ကဖျားကြောင်းဆောင်တော့မဟုတ်ပဲအမြက်တန်နေရာမှာထားပြီးတော့အမွှေးနံတာလေးဖြုတ်ဆွဖြန်းပြီးတော့ဆူတောင်းမှာယုံကြည်မှုတည်ရတရားကြီးအစွမ်းရဲ့90ရာခိုင်နှုန်းကိုရရှိစေတဲ့အတွက်ယုံယုံကြည်ကြည်လုပ်ပါအောင်မြင်ပါလိမ့်မယ်ဆရာကိုယ်တိုင်တော့တကယ်ကိုလှုပ်ဆောင်ပါတယ်ဒါလေးဆရာကထားလောင်းပြောရင်းနဲ့တောက်ကြသားသမီးတွေအားလုံးအဆက်ဆက်ရရအောင်မြင်မှုတွေပိုင်ဆိုင်လို့မိမိတို့လိုချင်သောကောင်းကျိုးဆန္ဒတွေအားလုံးရရှိပါစေကြောင်းဆရာကဆုတောင်း